ครูวงกันเลยครูวงกันเลยมีอยู่ละครูวงกันเลยวงกันวงเทวงเท ¿Qué es lo que ya? ¿Qué es lo que ya? ¿Qué es lo que ya? ¿Qué es 好那现在都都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 都
好个吧，好个吧。咱们没多交多这都方便，一个我们家的人，你帮忙把心里放屁的，好家伙，你们屁屁。啊，好家伙，好家伙，你们屁的。哎呦哎呦，好，好个吧。好点子呀，没有这个这种话，没有这个这种 rule regulation 嘞，没把握，没把握住这个。
အချိန်ကန့်တန့်နဲ့မဟုတ်လို့အကုန်လုံးကိုလျှော့ပေးထားရတဲ့အတွက်ကိုဒီဟာမပါတာအမှန်မှန်တော့အခုကပုံလုံးစီထိုးရတဲ့ဟိုစီမင်းစီကံပေါ့နော်ဒီဟာတွေမပါဘူးဆရာဒါကျွန်တော်ကဒီလိုကစားရတယ်ဆိုတဲ့ဟာကိုပဲကျွန်တော်ပြပေးတဲ့သဘောရှိတာပါဟုတ်ကဲ့ဟုတ်ဟုတ်ကျေးဇူးပါဆရာဟောမာမသိကျင်သေးလဲမသိဘူးဆရာဆရာမတို့ဟောအဲ့ဆိုရင်နည်းနည်းတော့ဟိုလက်တွေ့လေးလုပ်ကြည့်ကြပါလိုအပ်တာလေးလည်းကျွန်တော်ပြပြလို့ရအောင်နော်ဟုတ်ဟောဒါမှမဟုတ်လေအဲ့လိုပေါ့နည်းနည်းတန်းစီလောက်လုပ်ရင်လည်းလုပ်လိုက်အကုန်လုံးတက်ဆိုင်ဟောအော်တန်းစီလောက်ပဲတန်းစီလောက်ထွက်လိုက်အဲ့ဒါပို့အစင်တန်းတော့ဝင်ပြီတန်းပြန်ထိုင်အဲ့ဒါပို့အစင်ပြန်မထင်းနဲ့ဟောဟိုလိုမကစားဘူးဆရာမကစားဘူးလေဆရာကစားနေတာမဟုတ်ချီကွန်ကြီးပြားလေးတော့တာဟောဟောဟောချီကွန်ကြီးပြားလေးတော့တာနဲ့အဲ့လိုပါဝါထိုးတဲ့ဟာကိုလှုပ်ကြည့်လိုက်ပါဆရာလှုပ်ကြည့်လို့အစင်မပြေရင်ကျွန်တော်ဟိုလှုပ်ပေးမယ်နော်ဟောဟောရတယ်ယူဆရာရတယ်ဟုတ်ဆရာမတို့လည်းမဟုတ်တင်နဲ့ပြန်တင်နဲ့ကအဆင်မပြေပါဆိုလို့ပါနော်ကျွန်တော်ကတခါတည်းဟိုလောက်ပြတာရတယ်အဆင်ပြေတယ်ဆိုလဲပြတ်တာရှိဘူးဟုတ်ရတယ်မဟုတ်ဆရာတို့စားပစ်ထိုးတာစမ်းကျင်လဲစမ်းရတယ်မစမ်းဘူးဒီခြေကိုင်မဲ့ခြေပြတော့ကျင်တယ်ဆိုလဲတော့လို့ရဟုတ်ဟုတ်လေကြည့်ဖို့ကျွန်တော်ကမဖြစ်မနေကျွန်တော်ပတ်ချောင်းရှင်းမှာအသုံးဝင်တယ်ဘယ်လိုနေရာမှာသုံးလို့ရလဲဆိုတော့ကျွန်တော်ပြောပြမယ်ခဏလို့ဆယ်မတဲ့ခါလေးရတယ ဒါတော့ခြေခွင်သုံးဝင်ပုံတော့ခြေခွင်ကဘယ်လိုပဲဖြစ်ကျွန်တော်တို့ကခြေခွင်အောက်ကနေလို့အသားလေးဆွဲမှရင်တက်တာတယ်နောက်ချင်းလုံးရဲ့လိုတဲ့နေရာကိုသွားမယ်ဆွဲမမှပဲတဲ့ဒီလိုရိုက်ခတ်လိုက်လို့ရှိရင်ဆိုတော့ချင်းလုံးကလိမ့်ပြီးတော့လိုတဲ့နေရာမှာသွားအောင ကလေးတွေကိုသတိပြုပြီးသင်ရမှာမခတ်ပါနဲ့အဲ့လိုဆွဲမပေးပါ။ပေါင်ရင်းရတယ်လို့ဒီကွန်ဒီဆွဲမကျွန်တော်မရတာနော်။ခတ်လို့မြေခတ်လို့ရှိရင်ရှင်းတော့ကထိုးကျင်တယ်ဆိုလို့ရှိရင်ဆိုအနိုင်နေပါပေးနေဆိုနောက်ကနေပြီးတော့ခြေောက်ကိုယူပြီးတော့လိုလေးခတ်ပေးပါ။ဘောတို့ကအနိုင်ဆိုတော့နှိမ့်ရဆိုနောက်ကနေဒီလိုယူဒီလိုခတ်လိုက်ရတာပဲရောဒါတော့ခြေခွင်နဲ့ဒါခဏခတ်တက်သွားပြီဆိုရင်ဒါနောက်နှစ်မှာပါမယ်ဒါပေမဲ့အသုံးဝင်ပုံပြောပြတာเนาะကျွန်တော်ခြေခွင်ရဲ့အသုံးဝင်ကတော့ပတ်ကျော်ချင်းမှာခြေခွင်မဖြစ်မနေအများဆုံးသုံးတဲ့ဟာပဲအဲ့ဒါကြောင့်ခလေးတွေကိုလည်းအဲ့ဒါလေးအဓိကထားတယ်နောက်အဲ့ခတ်တဲ့အခါမှာเนาะဆွဲပြီးတော့เนาะချိုးတာခြေခွင်ချိုးတယ်ဆွဲမတာလေးကိုတော့နည်းနည်းလေးခဏအားဆိုင်စရာမလိုဘူးအဲ့ဒါမှလိုချင်တဲ့အမြင့်တော့ဒီမိုးကတော့နည်းတော့နေနေတယ်တော့ဆွဲထပ်မြင့်လို့ရသေးတယ်သဘောပြောတာနော်အဲ့ဒါလေးအဲ့ဒါပြီးတော့အခုဟိုစာပင်ထိုးတဲ့အခါမှာသတိထားမယ့်ဟာလေးပေါ့နော်ဖောင်းခဏဆရာဆရာမပြောလဲစီမင်းစီကန်းဆိုသူတို့လည်းတင်နေရတခါလဲတင်ပေါ့နော်အဲ့ဒါလေးကဲထိုးကွာမင်းတို့ပြရတော့ထိုးမင်းထိုးစာပင်ထိုးလိုက်ငါဘာဖမ်းမိမယ်မိုးတယ်ငါတော့သာကြည်ပြားထောက်အကွင်းနဲ့ပဲထိုးလိုက်နော်ခါကိုဒူလေးယူလိုက်မယ်ခြေတော့အဲ့တော့ခြေတော့ကပူထောင်းလို့လွယ်သွားအောင်နော်အားလည်းပါတယ်ခါရဲ့ဆွဲအားလည်းပါတယ်ခြေတော့ရဲ့လွှဲအားလည်းပါတယ်
အချိန်ကျနေဆိုတော့ပါဝါပါဝါစာပဲဖြစ်သွားပါနော်အဲ့ဒါလေးအဲ့လေးကိုဟိုလောက်ပါဒါခုံနဲ့ထိုးတာခြေကုံနဲ့ထိုးတဲ့ဥစ္စာเนาะတတိထားမှာတော့ခြေကုံနဲ့ပဲထိုးတော့ခြေကုံနဲ့ပဲထိုးတော့အရေးကြီးတာမရဘူးဖောင်းတယ်ဖောင်းတယ်ခုံထိုးလို့မရတာခြေတော့ဒီကောင်အဲ့ဒါကြောင့်မကျော်ချင်းလုံးကြကြမကြကြကျွန်တော်ခုံထိုးလို့မရအောင်ခြေတော့ကတည်ပြီးတော့ထိုးပါပါဝါထိုးတဲ့အခါမရအောင်မရအောင်မရကျေကျွလို့မရဟုတ်ကဲ့အဲ့ဒီဟာလေးကိုចောင်းသားတွေကိုဝင်နေပြီလို့ရှိရင်အဲ့ဘက်မှာ2ယောက်ကအဲ့လိုတယောက်ကလန်တက်ပြစ်မယ်ဒီဘက်က3ယောက်ကဖမ်းမယ်အစဲယောက်ကိုအဲ့လို rotate လေးပေါ့နော်အဲ့လိုလေးဆိုရင်ဒါအဆင်ပြေတယ်ပေါ့အကုန်လုံးလည်းထိုးရသွားမယ်နော်သူတို့ဟိုဟာလောက်တဲ့ဟာလေဘာလို့ဆိုတော့ကိုကတော့ဘယ်တင်ရဖြစ်ဖြစ်အကုန်လုံးတက်အောင်လုပ်ပေးတာတော့အဆင်ပြေပါတယ်ဆရာတို့တော့ပေါအောင်နည်းနည်းလောက်ចောင်းသားတွေလည်းအဲ့လိုပဲသင်အောင်နည်းလောက်ဟို3ယောက်ဖမ်း2ယောက်ထိုးပြန်အလှည့်လေး9ယောက်လောက်အဲ့လိုလှည့်လေဆရာတို့ဆရာတို့လုပ်လေဆရာတို့9ယောက်လောက်လက်ကလေးကိုစမ့်ပြီးတော့အသာလေးအောက်ကန်ယူလို့အဲ့ဒါအဲ့ဒါအလွယ်ဆုံးပဲကလေးတွေကိုသင်တဲ့အခါမှာဟောနော်ကျောင်းသားနော်အဲ့လိုခဏလို့စားပြီးစားပြီးဦးဆရာအဲ့အာမဟုတ်အာမပါလေခြေကုန်းတဲ့လေးပတ်ပတ်လို့ပဲကလေးတွေကတော့အဲ့လောက်ပဲသွားမယ်ဆရာအဲ့တော့သဘောတရားပဲသင်လို့ရပါ။ရပါရပါ။ဟုတ်ဟုတ်ဆက်လက်ကဒီဖြည့်တာနောက်နောက်တရားနောက်နှစ်ယောက်ရှင် rotate rotate အကုန်လုံး rotate ။တယောက်ကပြင့်မယ်တယောက်ကထိုးမယ်။နော်။ဒီ rotate က rotate ကနောက်နောက်နောက်900လုံး900လုံးလောက်အောင်။ရတယ်ရတယ်အခုလေးရရတယ်။နောက်နောက်တော့ပြန်လှည့်လိုက်။ Okay ။နောက်ပြီးအခုဒီလိုပြန်လှည့်မယ်နော် rotate သွားမယ်အကုန်လုံး900လုံး။ညာ3လုံးတော့3လုံးတော့စီထိုးလိုက်ရတာခလေးတွေတော့10လုံးထိုးခိုင်းထားတယ်အဲ့လိုအဲ့ဒါဆိုအပြင်ထွက်လို့ရှိရင်ဖောဖောဆိုတော့အမှတ်ပေးရင်လည်းအဲ့ဒါမရဘူးပေါ့နော်အမှတ်ပေးတဲ့အခါမှာမရဘူးအဲ့လိုထွက်သွားပြီဆိုလို့ရှိရင်တော့စာပင်ဝင်လည်းမရဘူးပိုက်တို့တို့ဘယ်လိုပဲဖြစ်မရတော့ကလေးတွေကိုနော်အမှတ်ပေးတဲ့နေရာမှာအဲ့ဒါပါတယ်တော့နော်ရတယ်အဲ့လိုပိုက်တို့ရင်လည်းအမှတ်မပေးဘူးအဲ့မှာ10မှတ်ကျွန်တော်ပေးထားတယ်10လုံးထိုးခိုင်းထားတဲ့ဟာပိုက်တို့ရင်လည်းမပေးဘူးဝေးသွားရင်လည်းမပေးဘူးအဲ့တော့ဖောင်းပြင်းလည်းမပေးဘူးအမှတ်ကိုနော်ကျေရအာရင်ဆုံးမထည့်ခိုင်းနဲ့အရင်ဆုံးလေပုံစံလေးကြားဖို့ပဲရင်သွားအားထည့်တာနောက်တော့မှအားထည့်လို့အရင်ဆုံးပုံစံကြားဖို့ပဲရင်လို့တချို့ကျတော့အရင်အားပြင်းနေတာအားပြင်းနေတာမလို့အရင်ဆုံးပုံစံကြားတဲ့အဝင်ဝင်မို့အတိကဝင်မအမှတ်ရပါလေကျွန်တော်တို့ကအရင်ဆုံးဝင်မယ်ပုံစံလေးကြားပဲအဲ့လိုပဲသွားမယ်ဆရာနည်းနည်းလေးလွယ်အာဆရာပတ်နေတာနည်းနည်းလေးမြောက်လိုက်ရှောက်မြောက်ပြီးတော့နောက်ကနေတော့ဒီ body body အားလေးထည့်လိုက်အဲအဲ့လိုဆရာ body အားလေး body အားလေးခါအားလေးပေါ့ခါအားလေးလှည့်အားလေးထည့်လိုက်လှည့်အားလေးလှည့်အားလေးတော့ထိနေရဆိုအဲ့လိုလေဖောင်းရအဲ့လိုရွေးတယ်မဟုတ်ရတယ်ရနော်အကုန်လုံးကလေးတွေလည်း rotate ပေါ့နော်တလဲစီအကုန်လုံးဟိုဟာလှုပ်ပေးပါโอ้ตัวเสียเดียวจังทุบอีล่ะปี้ๆๆๆเสียแล้วปี้ๆปี้ๆปี้ๆฮะฮะปี้ว่ะฮะThank you.
주기 신천에